အလုံးမင်းမင်္ဂလာပါရှင်ကျမနာမည်ကတော့ဒေါက်တာညင်ခိခိုင်ဖြစ်ပါတယ်ယခုဗီဒီယိုလေးကနေမျှဝေပေးခြင်းတဲ့အကြောင်းအရာတော့ကလေးငယ်များဖျားနေပြုလုပ်ရမယ့်ချက်များကိုမျှဝေသွားမှာဖြစ်ပါတယ်ရှင်ကလေးငယ်တယောက်ကဖျားတယ်ဆိုတာကောင်းတဲ့ချက်လည်းဖြစ်ပါတယ်ရှင်ဖျားတယ်ဆိုတာဒီခန္ဓာကိုယ်ကအပြင်းအထန်နေပြီးတော့ယောဂတစ်ခုခုဝင်လာတယ်ဆိုရင်ခန္ဓာကိုယ်က immune system ဆိုရယ်ကိုယ်ခံအားပြန်ပြီးတိုက်ခိုက်တဲ့အတွက်ကြောင့်မလို့ဖျားခြင်းကိုဖြစ်ပေါ်စေနိုင်ပါတယ်ဒီကဒီကိုခံအားကောင်းလို့ပေါ့နော်ဖျားတာမျိုးတွေဖြစ်ပေါ်စေနိုင်ပါတယ်ကိုခံအားရင်အားနေတဲ့သူတွေဆိုရင်ဖျားတာမျိုးမရှိပါဘူးရှင်ဖျားခြင်းကဘာလို့ဖြစ်တာလဲဖျားခြင်းဆိုတာတော့ကျမတို့အုံနောက်ထဲမှာရှိရဲ hypothalamus ဆိုတဲ့ထဲမှာ thermostat ဆိုတဲ့ဒီအပူချိန်ကိုထိန်းပေးတဲ့နေရာရှိပါတယ်ရှင်ဒီအပူချိန်ကိုထိန်းပေးနေရတော့အချိန်နဲ့အလိုက်ပေါ့ပြောင်းလဲတာမျိုးတွေရှိတယ်ဥပမာအဖြစ်ဆိုရင်လေ့ကျင့်ခန်းလုပ်ပြီးတဲ့အခါမျိုးအစားစားပြီးတဲ့အခါမျိုးလှလှရှရှာအရင်နေလိုက်တဲ့အခါမျိုးမှာအပူချိန်တက်လာတာမျိုးတွေရှိတယ်ညနေပိုင်းမှာဆိုရင်ဒီမနက်ပိုင်းထက်စရင်အပူချိန်တက်လာမျိုးတွေရှိပါတယ်ရှင်တို့ပြင်ဒီအပူချိန်တက်တဲ့စင်တာပေါ့နော်ကျမတို့အပြင်ကနေယောဂပုံဝင်လာတဲ့အခါမှာခန္ဓာကိုယ်ရဲ့ကိုယ်ခံကတိုက်ခိုက်တဲ့အချိန်မှာဆိုရင်အချက်ပြတဲ့အနေနဲ့အပူချိန်တက်လာများမျိုးတွေရှိတယ်။တခါတရံမှာအပြင်ကယောဂပုံမဝင်ပဲနဲ့ဒီခန္ဓာကိုယ်ရဲ့အင်္ဂါအစိတ်ပိုင်းတစ်ခုခုရောင်ရမ်းနေတယ်ဆိုလဲအပူချိန်တက်ပြီးတော့ဖျားတာမျိုးတွေရှိပါတယ်ရှင်။တချို့ကလေးမှာဆိုရင်ကာကွယ်ဆေးထိုးပြီးတဲ့အခါမှာဖျားတာမျိုးတွေဖြစ်ပါတယ်။အဲ့ဒါကတော့ဒီခန္ဓာကိုယ်ကပြန်လဲတုတ်ပြန်တဲ့အနေနဲ့ဖျားတာမျိုးတွေဖြစ်ပါတယ်ရှင်။ဖျားတိုင်းကြောက်ဖို့လိုမလားပေါ့။ဒီကလေးငယ်တယောက်ကဖျားတယ်ဆိုရင်အသက်3နှစ်ကျော်ရင်ဒီ3ရက်ကြော်လို့ဖျားရဲဆိုရင်တော့စီယုံစီကန်းသွားတင်ပါတယ်ရှင်ဒီ3ရက်အောက်ဆိုရင်တော့ကလေးကိုဒီအိမ်မှာကာကွယ်ပူတလို့ရပါတယ်ရှင်တနည်းအောက်ကလေးဆိုရင်တော့ဒီတရက်လောက်ဖျားပြီဆိုရင်စီယုံစီကန်းကိုသွားတင်ပါတယ်ရှင်3လောက်အောက်ကလေးဆိုရင်တော့ချက်ချင်းဖျားရနဲ့ပေါ့စီယုံစီကန်းကိုခေါ်သွားပေးတင်ပါတယ်ရှင်ဖျားရဲဆိုရင်ကလေးငယ်ကိုခြိတယ်လို့မျိုးပေါ့ပေါ့ပေါ့ရန်ရန်ဝတ်စားလေးတွေပဲဝတ်ပေးတင်တယ်ထို့ပြင်ပေါဝင်းရှင်ကိုလည်းမအေးလို့မပူလို့နေသားမှာထားပေးတင်ပါတယ်ရှင်ထိုပြင်ရေဘက်တိုက်တာမျိုးပြုလုပ်လို့ရပါတယ်။ပါရာစီတမောကိုတိုက်တင်လာဆိုရင်ဒီပါရာစီတမောဆိုတဲ့ဆေးကိုအဖျားချဆေးပေါ့ကျမတို့ကလေးငယ်ကဖျားယုံနဲ့တိုက်ဆရာမလိုပါဘူး။ကလေးငယ်ကဖျားတယ်။ထိုပြင်ပေါ့နှုံးချီတာမျိုးတွေရှိမယ်။ခေါင်းကိုက်တယ်၊ခြေတွေလက်တွေမလုံချင်မကိုင်ချင်ဖြစ်တယ်။ထိုပြင်အစာတောက်တွေပြက်လာတယ်။အရှိဖျားလက်ဖျားတွေအငန်းအေးလာတယ်။အစာရှိသည့်ပြင်အခြေအနေမျိုးမှသာတိုက်ရပါတယ်ရှင်။ဒီလိုမျိုးဆေးဝါးတွေတိုက်မယ်ဆိုရင်ဆောင်းမင်းနဲ့တိုက်မြင်တင်ပါတယ်ရှင်။ထို့ပြင်အရေးကြီးဆုံးကပေါ့ဖျားတဲ့အချိန်မှာပိုးတက်ဆေးတိုက်ဖို့လိုသလားပေါ့ပိုးတက်ဆေးဆိုတာကတော့ဒီကျမတို့ခန္ဓာကိုယ်ရဲ့ပိုးတစ်ခုခုဝင်တဲ့အခါမှာအဲ့ဒီပိုးကိုတိုက်ခိုက်ဖို့အတွက်ပေါ့ပိုးတက်ဆေးတိုက်ခြင်းဖြစ်ပါတယ်အဲ့တော့ကျမတို့ဒီပိုးတက်ဆေးကိုဆောင်းဝင်ညချမှုမပါဘဲနဲ့မတိုက်တင်ပါဘူးရှင်ဒီဆေးဆိုင်တွေမှာတော့ဆောင်းဝင်ညချမှုမပါဘဲရောင်းတာမျိုးတွေရှိတဲ့အတွက်ကြောင့်မလို့အလွယ်တကူဝယ်လို့ရတာမျိုးတွေရှိတယ်ဒီပိုးတက်ဆေးတောင်းလိုက်တဲ့အခါမှာဒီအဖျားအချက်ချင်းကျသွားပေမဲ့ကလေးမှာမကောင်းတဲ့အချက်တွေရှိပါတယ်ရှင်ဒီပိုးတက်ဆေးရဲ့စိုးကျိုးကြောင့်ဖြစ်တဲ့ဝမ်းလျှော်တာမျိုးတွေပိုင်းနာတာမျိုးတွေအစရှိတိတို့ဖြစ်တဲ့ဒီပိုးတက်ဆေးရပေါ့ဒီခန္ဓာကိုယ်ရဲ့ဝင်တဲ့အပြင်ကပိုးတွေကိုတက်ယုံမကောက်ဘူးခန္ဓာကိုယ်ထဲမှာရှိတဲ့အဓိကဥလန်းချောင်းထဲမှာရှိရကောင်းတဲ့ဗတိယတွေကိုပါသိစေနိုင်တဲ့အတွက်ကြောင့်မလို့ကလေးရကိုယ်ခန္ဓာနှဲဝါတာမျိုးတွေပို့ပြီးတော့ဖြစ်စေနိုင်ပါတယ်ရှင်ထို့ပြင်ဒီကိုခံအားနှဲပြီးတော့ပါးစပ်မှာမှဲ့ကယူပေါက်လာတာမျိုးတွေလည်းရှိနိုင်ပါတယ်ရှင်။ထို့ကြောင့်မလို့ကျမတို့ကဒီဆေးဝါးတွေတိုက်တော့မယ်ဆိုရင်အထူးသဖြင့်တနည်းအောင်ကလေးတွေဆေးဝါးတွေတိုက်တော့မယ်ဆိုရင်ဆရာဝန်နဲ့တိုင်ပင်တဲ့နဲ့ဆရာဝန်မရှိတဲ့နေရာမှာဆိုရင်နှီးဆက်ရဆေးရုံစည်းကမ်းကိုဆရာမတွေနဲ့တိုင်ပင်ပြီးတော့တိုက်တင်ပါတယ်ရှင်။ထို့ပြင်အိမ်မှာဆိုရင်ဒီအစာကိုနူးညံ့တာမျိုးလေးတွေကျွေးတင်ပါတယ်ရှင်။အသားဓာတ်ပြေးဝါးတွေချက်သားတို့ချက်ဥတို့အစာရှိသည့်ပြို့ကလေးကိုပေါ့ခဏခဏကြွေးပေးတာမျိုးတွေပြုလုပ်လို့ရပါတယ်ရှင်။ကလေးကအန်နေဆိုရင်နားလိုက်ကြွေးလိုက်ပြုလုပ်လို့ရပါတယ်ရှင်။ထို့ပြင်ဒီလိုမျိုးဖျားတဲ့အချိန်မှာဆိုရင်ရေများများတိုက်တင်ပါတယ်ရှင်။ရေစားဓစားရေတိုက်လို့လည်းရပါတယ်။အဓိကအဖြစ်ရေဖြစ်ဖြစ်ဓစားရေဖြစ်ဖြစ်ကလေးကိုရေဓစားရေပြေဝအောင်ရောက်ရှိဖို့အတွက်အရေးကြီးပါတယ်ရှင်။ထို့ပြင်ဖျားနေတဲ့အချိန်မှာဆိုရင်ကလေးကိုကောင်းစွာအိပ်စက်အနားယူဖို့လိုအပ်ပါတယ်။ကလေးကကောင်းစွာအနားယူလိုက်တဲ့ဆိုရင်ဒီဖျားတာမျိုးကတက်တာဝါတာခန္ဓာကိုယ်ကကိုယ်ခံကဒီအပြင်ပါအဖျားတွေပြင်ပါပိုးတွေဝင်လာတာကိုတိုက်ခတ်နိုင်တဲ့အတွက်ကြောင့်လို့ဖြစ်ပါတယ်။ Okay ပါအားလုံးပဲယခုဗီဒီယိုလေးကနေကလေးငယ်များဖျားခြင်းအကြောင်းကိုသိရှိမယ်လို့မျှော်လင့်ပါတယ်။အားလုံးကျမ်းမာချမ်းသာဘေးရန်ကင်းဝါးကြပါစေရှင်။